ကောင်းကြီးရှိတဲ့တရှင်းတဲ့ပတ်သက်ခါပွဲရောက်လာခဲ့ပါပြီကျွန်တော်တို့ဟာဒီပတ်သက်ခါနေ့ရောက်လာဖို့စိတ်ထက်သန်စွာနဲ့စောင့်ခဲ့ကြပါတယ်အခုတကွာလုံးမှာဒီပတ်သက်ခါအခမ်းအနားကိုကျွန်တော်တို့အားလုံးကစီလုံးညီညွတ်စွာနဲ့ဒီနေ့မှာကျင်းပနေကြပါတယ်ဒီအဖို့တန်လာပြီးကောင်းကြီးရှိတဲ့ပတ်သက်ခါနေ့မှာဇေယျညီကိုဘောနမအားလုံးဟာထာဝရအသက်နဲ့အပြည့်ခွင့်လွှတ်ခြင်းကိုရရှိကြပြီးကောင်းကင်သားသမီးတွေအဖြစ်နဲ့အတိအမှတ်ပြုခြင်းခံရပြီးတော့ထာဝရကောင်းကင်နိုင်ငံကိုဝင်နိုင်ဖို့အတွက်တစိတ်ခတ်ခြင်းခံရဖို့ဆုတောင်းပါတယ်ဒီနေ့ကျွန်တော်တို့ပတ်သက်ခါပွဲနဲ့ဖျားသခင်ကြီးကောင်းခြင်းမင်္ဂလာဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ခါပွဲထဲမှာပါဝင်တဲ့ကျမ်းစာရဲ့တင်ပြချက်တွေကိုလေ့လာဖို့အချိန်ကိုယူကြရအောင်လူသားတွေဟာဖျားသခင်ထဲမှာနောင်တရပြီးသူတို့ရဲ့ယုံကြည်ခြင်းကိုမှန်မှန်ကန်ကန်စောင့်ရှောက်နေသလားဆိုတာကိုဆုံးဖြတ်ပေးတဲ့နောက်ဆုံးစစ်ဆေးခြင်းကိုကြုံရမယ့်အချိန်ရှိတယ်လို့ကျမ်းစာကသင်ပေးနေပါတယ်အဲ့ဒါကိုကျမ်းစာထဲမှာတရားစီရင်ခြင်းနေ့ရက်လို့ခေါ်ပါတယ်လူတိုင်းကကောင်းကင်ဝင်ဖို့အတွက်ထိုက်တန်တဲ့နောင်တရခြင်းနဲ့မှန်ကန်တဲ့ယုံကြည်ခြင်းရှိခဲ့လားမရှိခဲ့ဘူးလားဆိုတာကိုဆုံးဖြတ်ပေးနိုင်တဲ့အချိန်ကတေချာပေါက်ရောက်လာမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့စောင့်နေတဲ့ပတ်သက်ခါပွဲဟာအဲ့ဒီတရားစီရင်ခြင်းနေ့ကိုကြုံတွေ့ရမယ့်သူတွေအတွက်ဖျားသခင်ရဲ့အရေးအကြီးဆုံးဂရုတော်ပါရှိတဲ့အမှန်တရားပဲဖြစ်ပါတယ်ဒီလိုမျိုးကျမ်းစာရဲ့အရေးကြီးတဲ့တင်ပြချက်ကိုအတည်ပြုဖို့အတွက်အချိန်ယူကြပါစို့ဗျာဒိတ်ကျမ်းအခန်းကြီး14အခန်းငယ်ခွန်ကိုကြည့်ကြရအောင်ဗျာဒိတ်ကျမ်းအခန်းကြီး14အခန်းငယ်ခွန်ကိုကြည့်ရင်ဖျားသခင်ကိုကြောက်ရွံ့၍ချီးမွမ်းကြလော့တရားစီရင်တော်မူသောအချိန်ရောက်လာပြီဖျားသခင်ဟာလူသားအလုံးအတွက်တရားစီရင်ရာနေ့လို့ခေါ်တဲ့နေ့ရက်တစ်ရက်ကိုသတ်မှတ်ထားခဲ့ပါတယ်အဲ့ဒီနေ့မှာသူတို့ဟာနောင်တရပြီးယုံကြည်ခြင်းကိုမှန်မှန်ကန်ကန်စောင့်ရှောက်ခဲ့သလားမစောင့်ရှောက်ခဲ့ဘူးလားဆိုတဲ့အပေါ်နောက်ဆုံးဆုံးဖြတ်ချက်ကိုချဖို့အတွက်သူတို့ရဲ့ဘဝမှာဘယ်လိုနေထိုင်ခဲ့တယ်လဲဆိုတာကိုဖျားသခင်ကစစ်ဆေးမှာဖြစ်ပါတယ်တရားစီရင်ခြင်းရောက်လာတဲ့အချိန်မှာလူမျိုးမျိုးရှိမှာဖြစ်ပါတယ်အဲ့ဒီနေ့ကိုဝမ်းမြောက်စွာနဲ့ကြိုဆိုမဲ့သူနဲ့ကြောက်ရွံ့တုန်လှုပ်စွာနဲ့ရင်ဆိုင်မဲ့သူထပ်ပြီးတော့အဲ့ဒီနေ့ကိုရှောင်လွှဲခြင်းတဲ့သူတွေရှိမှာဖြစ်ပါတယ်ဒါပေမဲ့ဇီးအောင်တာတိမင်းအားလုံးအတွက်တော့တရားစီရင်ခြင်းရဲ့ဟာကယ်တင်ခြင်းနဲ့ရွေးလို့ခြင်းအချိန်တိုင်းပဲဖြစ်မှာဖြစ်ပါတယ်အဲ့ဒီအချိန်ဟာနောက်ဆုံးမှာထာဝရကောင်းကင်နိုင်ငံတော်တကားပွင့်မဲ့အချိန်ပဲဖြစ်ပါတယ်အဲ့ဒီနေ့ရက်ဟာမလွဲမသွေရောက်လာမှာဖြစ်တဲ့အတွက်ကျွန်တော်တို့ဟာအဲ့ဒီနေ့ရက်ကိုသင်နှလုံးထဲမှာအမြဲတမ်းမှတ်သားထားပြီးပြင်ဆင်ထားရမယ်လို့ဘုရားသခင်ကတင်ပေးခဲ့ပါတယ်ကျွန်တော်တို့ဟာကျွန်တော်တို့ရဲ့ဘဝတွေကိုဒီလိုမျိုးတစ်နေ့ပြီးတစ်နေ့ရှင်းသန်နေထိုင်သွားမယ်ဆိုရင်ဘုရားသခင်ရဲ့အမြင်မှာပိုလှပပြီးကျေးဇူးတော်နဲ့ပြည့်ဝပြီးတန်ရှင်းပြီးတော့ဘုရားပဂရိရှိလာမှာမဟုတ်ပါလားဒါဆိုရင်ဘယ်သူတွေကတရားစီရင်ခြင်းနဲ့အပြစ်ပေးခြင်းကိုခံရမှာပါလဲပြီးတော့အဲ့ဒီနေ့ရက်ရောက်လာရင်ဘယ်သူကကယ်တင်ခြင်းခံရမှာပါလဲတသလောနီဩဝါဒစာဒုတိယဆောင်အခန်းကြီး1ကိုကြည့်ကြရအောင်တသလောနီဩဝါဒစာဒုတိယဆောင်အခန်းကြီး1ခန်းငယ်ခွန်ကိုကြည့်ရင်အဘယ်သို့နည်းဟုမူကားသခင်ယေရှုသည်တကိုးရှိသောကောင်းကင်တမန်တို့နှင့်အတူကောင်းကင်ဘုံကပေါ်ထွန်းတော်မူ၍ဖျားသခင်ကိုမသိသောသူအရင်ဆုံးဖျားသခင်ကိုမသိတဲ့သူတွေဟာတရားစီရင်ခြင်းခံရမှာဖြစ်ပါတယ်နောက်ထပ်ဘယ်သူတွေကတရားစီရင်ခြင်းခံရမှာပါလဲငါတို့သခင်ယေရှုခရစ်၏ဧဝံဂေလိတရားကိုနားမထောင်သောသူတို့ကိုမိလျံအပြည့်တံပေးတော်မူသောအခါသူတို့ကိုတံပေးမဲ့ဆိုတာဟာတရားစီရင်ခြင်းခံရမှာကိုဆိုလိုတာဖြစ်ပါတယ်အခန်းငယ်9ကိုကြည့်ရင်ထိုသူတို့သည်သခင်ဖျား၏မျက်နှာတော်နှင့်၎င်းတကိုးရှိသောဘုန်းတော်နှင့်၎င်းကွာ၍ထာဝရပျက်စီးကြည်တည်ဟုသောအပြည့်တဲ့ကိုခံရကြလက်တံကျွန်တော်တို့ဟာအဲ့ဒီနှစ်ဖွဲ့ထဲကဘယ်အဖွဲ့မှမပါဝင်ရပါဘူးကျွန်တော်တို့ဟာကျွန်တော်တို့ရဲ့ဖျားသခင်နဲ့အတူကောင်းကင်နိုင်ငံတော်မှာထာဝရအသက်နဲ့ကောင်းခြင်းမင်္ဂလာကိုခံစားနိုင်ဖို့အတွက်ကျွန်တော်တို့ရဲ့အပြည့်အားလုံးကိုအပြည့်အဝနောင်တရပြီးကယ်တင်ခြင်းကိုခံသိကြတယ်မဟုတ်ပါလားအခန်းငယ်10မှာရေးထားတဲ့အတိုင်းကျွန်တော်တို့ရဲ့သခင်ယေရှုခရစ်ရဲ့ဧဝံဂေလိတရားကိုနားမထောင်တဲ့သူနဲ့ဖျားသခင်ကိုမသိတဲ့သူတွေဟာနောက်ဆုံးမှတူညီတဲ့ပြည့်တံကိုရင်ဆိုင်ရမှာဖြစ်ပါတယ်ကျွန်တော်တို့ဟာဒီအရာကိုတမန်တော်ယောဟန်ရေးသားထားတဲ့ထိုညင်းဆက်ခြင်း၏မိခိုးသည်ကဘာအဆက်ဆက်တက်လျက်ရှိ၏သူတို့သည်နိညာမပြတ်တတ်တာမရကြဆိုတဲ့အရာအပြင်ရှင်းရှင်းလင်းလင်းအတည်ပြုနိုင်ပါတယ်ဗျာဒိတ်ကျမ်းခန်းကြီး14အခန်းငယ်10ကိုကြည့်ကြရအောင်
ထို့သူသည်ဖျားသခင်၏ဒေါသဖလား၌လောင်းသောအမျက်တော်စပြည့်စိတ်ကိုတောက်ရလိမ့်မည်တန်ရှင်သောကောင်းကင်တမန်တို့ရှိသိုးတငယ်ရှိတွင်ကန်းနှင့်ရောတော်မိထဲမှာပြင်းစွာသောညှင်းဆဲခြင်းကိုခံရလိမ့်မည်သူတို့ဟာကန်းနဲ့လောင်တဲ့ငရဲထဲမှာညှင်းဆဲခြင်းကိုခံရမယ်လို့ဆိုလိုနေတာဖြစ်ပါတယ်ထိုညှင်းဆဲခြင်း၏မိခိုးသည်ဘယ်လောက်ကြာကြာလဲကဘာအဆက်ဆက်တက်လျက်ရှိ၏တာရဲနှင့်သူ၏ရုပ်တုကိုကိုးကွယ်၍သူ၏နာမတစိမ့်လက်မှတ်ကိုခံသောသူတို့သည်နှင်းညမပြတ်တတ်တာမရကြဟုလိုက်၍ကြည်သောအတန်နှင့်ပြောဆို၏မိသားစုဝင်တို့ကျမ်းစာထဲမှာဖျားသခင်၏တရားစီရင်ရာအချိန်သည်ကြောက်လာနေပြီလို့ရေးသားထားပါတယ်အဲ့ဒီနေ့ရောက်လာတဲ့အချိန်မှာသင်တို့ဘယ်ကိုသွားချင်ပါသလဲတကယ်လို့သင်တို့ဟာကောင်းကင်ကိုသွားတဲ့လမ်းနဲ့ငရဲကိုသွားတဲ့လမ်းရဲ့အလယ်မှာရပ်နေခဲ့တယ်ဆိုရင်ဘယ်လမ်းကိုရွေးချယ်မှာပါလဲကျွန်တော်တို့အားလုံးဟာကောင်းကင်နိုင်ငံကိုသွားရမှာဖြစ်ပါတယ်ကောင်းကင်နိုင်ငံသွားတဲ့လမ်းဟာကျွန်တော်ပဲလိုချင်တာလည်းမဟုတ်တင်ပဲလိုချင်တာလည်းမဟုတ်ပဲတယောက်ပဲဖြစ်ဖြစ်မကြံကက်ဆက်ခြင်းတဲ့စိတ်နဲ့လူတိုင်းအတွက်ဖျားသခင်စိတ်သက်သာစွာလိုချင်တဲ့အရာပဲဖြစ်ပါတယ်ဖျားသခင်ဟာဒီလမ်းကိုပြုလုပ်ခဲ့ပြီးကျွန်တော်တို့ကိုလမ်းပြပေးခဲ့တဲ့အတွက်ကျွန်တော်တို့ဟာထာဝရကောင်းကင်နိုင်ငံကိုဝင်နိုင်ဖို့အတွက်ဒီကမ္ဘာပေါ်နေထိုင်နေတော့မှာကယ်တင်ခြင်းခံရနိုင်ပြီးအပြစ်ခွင့်လွှတ်ခြင်းခံရနိုင်တာပဲဖြစ်ပါတယ်အမှန်တကယ်တော့ဒီနေ့ကျွန်တော်တို့စောက်တဲ့ပတ္တကပွဲဟာဖျားသခင်ကျွန်တော်တို့ကိုခေါ်ဆောင်ပေးတဲ့လမ်းပဲဖြစ်ပါတယ်။ထွန်းမြောက်အကျမ်းအခန်းကြီးစနစ်ထဲမှာဖျားသခင်ကျွန်တော်တို့အတွက်ဖွင့်ပေးခဲ့တဲ့ကယ်တင်ခြင်းလမ်းကဘယ်လမ်းလဲဆိုတာကိုရှာကြည့်ကြရအောင်။ဣသရေလလူမျိုးတွေဟာအဂရုပြည်မှာကြုံခံပြီးနေခဲ့ရတဲ့နှစ်ပေါင်း400ကျော်လုံးမှာအလွန်အမေးနာကျင်ရတဲ့ဘဝနဲ့နေထိုင်ခဲ့ကြရပါတယ်။ဒါပေမဲ့သူတို့ကိုဒီအချိန်တွေထဲကနေကယ်တင်နိုင်တဲ့နည်းလမ်းမရှိခဲ့ပါဘူး။ဒါပေမဲ့ဖျားသခင်ဟာအဂရုရှင်ဘုရင်ဖာရောမင်းစီကိုသူ့ရဲ့ကြီးမားတဲ့တကူတော်ကိုထုတ်ဖော်ပြသခဲ့ပါတယ်။ဖာရောမင်းဟာဖျားသခင်ပြသခဲ့တဲ့အံ့ဖွယ်အမှုတော်ကိုမြင်ပြီးသူဟာဣသရေလလူတွေကိုထမဖန်ထားတော့ပဲဂျုံအဖြစ်ကနေလွတ်ပေးမယ်လို့ပြောခဲ့ပါတယ်။အဲ့ဒီအရာကိုပြင်ဆင်တဲ့အနေနဲ့ဖျားသခင်ဟာဣသရေလလူတွေစီပတ္တကပွဲစောက်ဖို့မိတော်မူခဲ့ပါတယ်။သူဟာပတ္တကတိုးတဲ့ငယ်ရဲ့အသွေးကိုတကားထုံးနဲ့တကားတိုင်းတစ်ဖက်မှာမထိုးတဲ့အိမ်တွေဟာဖျက်ဆီးခြင်းခံရမယ်လို့သတိပေးထားခဲ့ပါတယ်။ဖျားသခင်ဟာသူတို့ကိုတင်းတင်းကြပ်ကြပ်သတိပေးခဲ့ပါတယ်။ဖျားသခင်ဟာဒီသတိပေးချက်ကိုပရောဖက်မောရှေကနေတဆင့်ကြေညာခဲ့ပြီးဣသရေလလူတွေဟာဖျားသခင်ရဲ့နှုတ်ကပတ်ကိုနာခံခဲ့ပြီးတော့ပတ္တကကိုတတ်ရှင်းစွာစောက်ခဲ့ပါတယ်။ဒါပေမဲ့အဂရုလူတယောက်မှပတ္တကပွဲကိုမကျင်းပခဲ့ကြပါဘူး။အဲ့ဒါကြောင့်အဂရုပြည်မှာဘယ်သူမှမသိတဲ့အိမ်တအိမ်မှမရှိခဲ့ဘူးလို့ကျမ်းစာမှာရေးသားထားပါတယ်။ဒီနေ့ထွန်းမြောက်အကျမ်းအခန်းကြီးစနစ်ကိုကြည့်ပြီးတော့ပတ္တကစောက်တဲ့အိမ်တွေအတွက်ပတ္တကပွဲရဲ့တကူအားဖြင့်ဘုရားသခင်လှုပ်ဆောင်တဲ့ကယ်တင်ခြင်းအမှုတော်ကိုကြည့်ကြပါစို့။ထွန်းမြောက်အကျမ်းအခန်းကြီးစနစ်ခန်းငယ်7ကနေတဆင့်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုကြည့်ကြရအောင်။အဘယ်သို့စားရမည်နည်းဟုမူကားခါစီကိုစီးလျက်ခြေနှေးကိုစီးလျက်တောင်ဝေးကိုကင်လျက်အလင်းအမြန်စားရမည်ထာဝရဘုရား၏ပတ္တကဖြစ်သည်။အကြောင်းမူကားယနေ့ညတွင်အဂရုပြည်ကိုငါသည်ထိုချက်ကပ်သွား၍အဂရုပြည်၌ရှိသောလူတို့၏တောင်းများနှင့်ကလိษံတို့၏တောင်းများပေါင်းတို့ကိုတန်ခတ်၍အဂရုပြည်ဘုရားတို့ကိုတရားစီရင်မည်ငါသည်ထာဝရဘုရားဖြစ်၏။တိုးတကယ်၏အသွေးသည်သင်တို့နေရာအိမ်၌သင်တို့၏လက္ခဏာသက်သေဖြစ်၍ဒီနေရာမှာရှိတဲ့အသွေးကတိုးတကယ်ရဲ့အသွေးမဟုတ်ပါလား။ဘုရားသခင်ဟာတိုးတကယ်ရဲ့အသွေးကိုတကားထုံနဲ့တကားတိုင်းနှစ်ဖက်မှာထိုးထားရမယ်လို့သူတို့ကိုညွှန်ကြားခဲ့ပါတယ်။ထိုအသွေးကိုငါမြင်သောအခါသင်တို့ကငါဘယ်လိုလုပ်မှာပါလဲလွန်သွားမည်ထို့သောအဂရုပြည်ကိုငါသည်တက်ခတ်သောအခါဖြစ်စီခြင်းဘေးဥပဒ်သည်သင်တို့ကိုမတင်မရောက်ရဤနေ့ရက်သည်လည်းသင်တို့အောက်မေ့စရာဖို့ဖြစ်၍သင်တို့၏အမျိုးအစဉ်ဆက်မပြတ်ဤနေ့ရက်၌ထာဝရဘုရားအားပွဲခံရကြမည်ပြည့်ကျက်တော်ရှိသည့်ဖြစ်၍ထိုပွဲကိုအစဉ်အမြဲခံရကြမည်ဘုရားသခင်ဟာအဂရုပြည်အပေါ်ကြီးမားတဲ့တရားစီရင်ကိုပေးခဲ့ပါတယ်အဲ့ဒီခေတ်တုန်းကအဂရုပြည်ဟာကမ္ဘာမှာအချမ်းသာဆုံးနဲ့အင်အားအကြီးဆုံးနိုင်ငံဖြစ်ခဲ့ပါတယ်ဘုရားသခင်ဟာအဂရုပြည်အပေါ်တရားစီရင်ပေးတော့မယ့်အချိန်မှာလဲသူ့ရဲ့လူမျိုးတွေကိုအဲ့ဒီတရားစီရင်ကနေလွတ်မြောက်နိုင်တဲ့လက္ခဏာသက်သေတစ်ခုကိုလှုပ်ပေးခဲ့ပါတယ်ဘုရားသခင်ဟာပတ္တကတိုးတကယ်အသွေးရှိတဲ့အိမ်နဲ့မရှိတဲ့အိမ်ကိုခွဲခြားခဲ့ပါတယ်ပတ္တကတိုးတကယ်ရဲ့အသွေးမရှိတဲ့အိမ်အလုံးဟာတရားစီရင်ခံရပြီးကြီးမားတဲ့ဘေးဒဏ်ကိုခံခဲ့ရပါတယ်လွန်ခဲ့တဲ့နှစ်ပေါင်း3500တုန်းကဖြစ်ပျက်ခဲ့တဲ့မောရှေရဲ့လွတ်ဆောင်မှုတွေအားလုံးထဲမှာမှဒီနေ့ကို
ဖျားသခင်ရဲ့ထာဝရပဋိညာဉ်အဖြစ်အမှတ်ရပြီးကျင့်ပရမယ်ဆိုတာကိုဒီမြင်ကွင်းကနေတဆင့်ဖျားသခင်ကကျွန်တော်တို့ကိုသိစေခဲ့ပါတယ် ဒီနေ့ကျွန်တော်တို့ဟာဖျားသခင်ရဲ့အမှတ်ကန်တဲ့အလိုတော်ကိုထွထွင်းနိုင်ဖို့အတွက်ထွတ်မြောက်အကျမ်းခန်းကြီးစနစ်ထဲကပတ္တကပွဲရဲ့နောက်ွယ်မှာရှိနေတဲ့အဓိပ္ပာယ်ကိုမှန်မှန်ကန်ကန်နားလည်ဖို့လိုအပ်ပါတယ်ထွတ်မြောက်ကကာလာတုန်းကပတ္တကတိုးတငယ်ရဲ့အတွေ့ရှိတဲ့အိမ်တွေဟာဖျားသခင်ရဲ့ကယ်တင်ခြင်းကိုခံခဲ့ရပြီးမရှိတဲ့အိမ်တွေဟာတရားစီရင်ခြင်းခံခဲ့ရပါတယ်ကျွန်တော်တို့ဒါကိုထွတ်မြောက်အကျမ်းခန်းကြီးစနစ်အခန်းကြီး73မှာစပ်ပြီးတွေ့နိုင်ပါတယ်ကျမ်းစာထဲမှာအခြေခံကျတဲ့တင်ကြားချက်တစ်ခုရှိပါတယ်ဓမ္မအောင်ကျမ်းကကျိုးရင်ဟောစကားနဲ့အရေးဖြစ်ပြီးတော့ဓမ္မသစ်ကျမ်းဟာဒီကျိုးရင်ဟောစကားတွေရဲ့ပြည့်စုံအောင်မြင်ခြင်းဖြစ်ပါတယ်ကျမ်းစာကိုဒီလိုမျိုးဖွဲ့စည်းထားပါတယ်ဓမ္မအောင်ကျမ်းထဲကကျိုးရင်ဟောစကားတွေဟာဓမ္မသစ်ကျမ်းမှာဘယ်လိုပြည့်စုံအောင်မြင်လာမလဲဆိုတာကိုကြည့်ချင်းအားဖြင့်ကျွန်တော်တို့ဟာတရားစီရင်ခြင်းခံရပြီးဖျားသခင်ဤတရားစီရင်သည့်နေ့ကြောက်လာပြီလို့ကောင်းကင်တမန်ကပြောတာကိုကြားတဲ့သူဖြစ်မလားဒါမှမဟုတ်ဖျားသခင်ရဲ့ကျေးဇူးတော်အားဖြင့်ကယ်တင်ခံရတဲ့သူဖြစ်မလားဆိုတာကိုနားလည်နိုင်မှာဖြစ်ပါတယ်။ထွတ်မြောက်ကျမ်းခိုင်းစနစ်ကိုကြည့်ရင်ဖျားသခင်ဟာအဂုရုပြည်ကိုတရားစီရင်တဲ့ညမှာပတ္တကဆောက်တဲ့အိမ်ကကယ်တင်ခံရပြီးမဆောက်တဲ့အိမ်ကတရားစီရင်ခြင်းခံရတဲ့ဆိုတာကိုကျွန်တော်တို့အတည်ပြုနိုင်ပါတယ်။အဲ့ဒီနေရာမှာတိုးတငယ်ရဲ့အတွေ့အကြုံထားတဲ့အိမ်နဲ့မတုတ်ထားတဲ့အိမ်တွေရှိခဲ့ပါတယ်။ဒါဆိုရင်တိုးတငယ်ကဘယ်သူကိုကိုစားပြုနေတာပါလဲ။ရှင်ယောဟန်ခရစ်ယာန်ခန်းကြီး1ခန်းငယ်29ကနေတဆင့်ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုကြည့်ကြရအောင်။နဖန်နေ့၌ယေရှုကြွလာတော်မူသည်ကိုယောဟန်သည်မြင်လျှင်ဤလောက၏အပြစ်ကိုဆောင်သွားသောဖျားသခင်၏တိုးတငယ်ကိုကြည့်လော့။ဓမ္မောခေတုံးကသူတို့ဟာတကယ်တိုးကိုတက်ပြီးသူ့ရဲ့အသွေးကိုတကားထုံနဲ့တကားတိုင်းနှစ်ဖက်မှာထိုးခြင်းအပြင်ပတ္တကပွဲကိုစောင့်ခဲ့ကြပါတယ်။ဒါပေမဲ့ဓမ္မသစ်ခေတ်မှာတော့ယေရှုခရစ်ကိုပတ္တကတိုးတငယ်လို့ခေါ်ခဲ့ပါတယ်။ကိုရိန္သုဩဝါဒစာပထမဆုံးအခန်းကြီး9အခန်းငယ်ခွန်ကိုကြည့်ကြပါစို့။အခန်းကြီး9အခန်းငယ်ခွန်သင်တို့သည်တဆင်းမဲ့ဖြစ်သည်နှင့်အညီအသေးသောမိုးစိဖြစ်မည်အကြောင်းဟောင်းသောတဆေးကိုတုတ်တင်ပဲရှင်းကြလော့။အကြောင်းမူကားခရစ်တော်တည်းဟူသောသူကဘယ်သူပါလဲ။ငါတို့ပတ္တကတိုးတငယ်သည်ငါတို့အဖို့ရစ်ပူဇော်ရာဖြစ်၏။ကျမ်းစာအရယေရှုခရစ်တော်ဟာပတ္တကတိုးတငယ်အစစ်မှန်ဖြစ်ပါတယ်။ထို့ကြောင့်ပွဲခံကြကုန်ဘုရားသခင်ဟာအဂရုပြည်မှာရှိတဲ့ဣသရေလလူတွေရဲ့အေတကားထုံးနဲ့တကားတိုက်နှစ်ဖက်မှာတိုးတငယ်ရဲ့အသွေးကိုထုတ်ခိုင်းတာဟာသူ့ရဲ့နှဲနေတဲ့အလိုတော်ကိုပြသခြင်းလိုပဲဖြစ်ပါတယ်။အဲ့ဒါဟာယေရှုခရစ်တော်ရဲ့အဖို့တန်တဲ့အသွေးရှိတဲ့အိမ်ဟာတရားစီရင်ခြင်းမခံရဘဲကယ်တင်ခြင်းခံရမယ်ဆိုတာကိုပြသဖို့အတွက်ပဲဖြစ်ပါတယ်။ဒါဆိုရင်ပတ္တကတိုးတငယ်ရဲ့အသွေးလို့ခေါ်တဲ့ယေရှုခရစ်တော်ရဲ့အဖို့တန်တဲ့အသွေးကိုကျွန်တော်တို့ထဲမှာဘယ်လိုပတ်ဆိုင်နိုင်မှာပါလဲ။ဒီအရာကိုပတ္တကလို့ခေါ်တဲ့ပွဲတော်အားဖြင့်လှုပ်ဆောင်နိုင်တယ်လို့ဘုရားသခင်ကဂရုပေးထားခဲ့ပါတယ်။ဘုရားသခင်ဟာပတ္တကစောက်တဲ့သူတိုင်းကယေရှုခရစ်တော်ရဲ့အဖို့တန်တဲ့အသွေးကိုယူတင်ဝတ်ဆောင်ဖို့နဲ့ကယ်တင်ခြင်းခံရဖို့အရေးချင်းပြည့်မိတယ်ဆိုတာကိုကျွန်တော်တို့စီသိစေခဲ့ပါတယ်။ဒါကိုရှမသက်ခရစ်ယာန်ခန်းကြီး26ထဲမှာအတည်ပြုကြရအောင်။ရှမသက်ခရစ်ယာန်ခန်းကြီး26အခန်းငယ်7ကိုကြည့်ရင်အဇုမပွဲပထမနေ့၌တပည့်တော်တို့သည်အထံတော်သို့ချဉ်ကပ်၍ကိုတော်သည်ပတ္တကပွဲကိုစားတော်မူဖို့ရာအဘယ်အရက်၌ကျွန်တော်တို့သည်ပြည်စီစေခြင်းကအလိုရှိတော်မူသည်နည်းဟုမေးလျှောက်ကြသောကိုတော်ကမြို့တွင်ဤမိသောသူ၏အိမ်သို့သွားကြဆရာမလိုက်သည်ကဒီနေရာမှာဆရာဆိုတာယေရှုခရစ်ကိုဆိုလိုပါတယ်ငါအချိန်နီးပြီတင့်၌ငါတပည့်တို့နှင့်တကွပတ္တကပွဲကိုငါခံမည်ဟုထိုသူကိုပြောကြလောက်ဟုမိတော်မူ၏တပည့်တော်တို့သည်စီရင်တော်မူသည့်တိုင်ပြု၍ပတ္တကပွဲကိုပြင်ဆင်ကြ၏ကျွန်တော်တို့ဟာပတ္တကတိုးတငယ်ဖြစ်တဲ့ယေရှုခရစ်တော်ရဲ့အဖို့တန်တဲ့အသွေးကိုကျွန်တော်တို့အထဲမှာဘယ်လိုပတ်ဆိုင်နိုင်မှာပါလဲ။ထွတ်မြောက်ကကာလာတုန်းကအိမ်ရဲ့တကားထုံနဲ့တကားတိုင်းနှစ်ဖက်မှာတိုးတငယ်ရဲ့အသွေးကိုတုတ်ခြင်းအပြင်ကယ်တင်ခြင်းခံရမဲ့သူနဲ့တရားစီရင်ခံရမဲ့သူတွေဟာခွဲခြားခြင်းခံခဲ့ရပါတယ်။ဒီလိုပါပဲဓမ္မသစ်ခေတ်မှာလည်းပတ္တကဆောက်တဲ့သူတွေဟာကယ်တင်ခြင်းခံရမှာဖြစ်ပြီးမဆောက်တဲ့သူတွေဟာဘုရားသခင်ရဲ့တရားစီရင်ရာနေ့မှာတရားစီရင်ခြင်းခံရမှာဖြစ်တယ်လို့ကျမ်းစာကသင်ပေးနေပါတယ်။အခန်းငယ်26ကိုသွားပြီးယေရှုခရစ်ကဘာကြောင့်ပတ္တကဆောက်ခဲ့တာလဲဆိုတာကိုကြည့်ကြရအောင်
ထိုအခါစားလက်နေကြစဉ်တွင်ယေရှုသည်မုတ်ကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှမုတ်ကိုဖဲ့၍ဤမုတ်ကငါ၏ကိုဖြစ်၏ယူ၍စားကြလော့ဟုမိန့်တော်မူလျက်တပည့်တော်တို့အားပေးတော်မူ၏ယေရှုခရစ်ဟာဒီလိုပြောရင်းနဲ့ပတ္တကမုတ်ကိုသူတို့စီပေးခဲ့ပါတယ်အခန်းငယ်20ခွက်ကိုလည်းယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှသူတို့အားပေးတော်မူ၍သင်တို့ရှိသမျှသည်တောက်ကြလော့ဤခွက်ကဤပတ္တကစပီးကပရိညတရားသည့်နှင့်ဆိုင်၍လူများတို့၏အပြစ်ကိုလွတ်စေခြင်းကသုံးသောငါ၏အသွေးဖြစ်၏ငါ၏အသွေးဆိုတာဟာဖမြောက်ခေတ်ကာလကပတ္တကတိုးတငယ်ရဲ့အစစ်အမှန်ဖြစ်တဲ့ယေရှုခရစ်ရဲ့အသွေးဖြစ်ပါတယ်ယေရှုခရစ်ဟာဤခွက်ကပရိညတရားသည့်နှင့်ဆိုင်သောငါ၏အသွေးဖြစ်၏လို့ပြောပြီးပတ္တကစပီးကိုပေးခဲ့ပါတယ်ဓမ္မောင်းခေတ်တုန်းကသူတို့ဟာတိုးတငယ်ကိုတတ်ပြီးအသွေးကိုသူတို့အိမ်ရဲ့တကားထုံနဲ့တကားတိုင်နှစ်ဖက်မှာထိုးခြင်းအပြင်ပတ္တကပွဲကိုစောင့်ခဲ့ကြပါတယ်ဒါပေမဲ့ဓမ္မသစ်ခေတ်မှာတော့ဖျားသခင်ဟာတိုးတငယ်ဖြစ်တဲ့ယေရှုခရစ်တော်ရဲ့အဖို့တန်တဲ့အသွေးကိုအားလုံးရဲ့အထက်မှာရေထုတ်ပေးခဲ့ပါတယ်ကျမ်းစာကိုကြည့်ရင်ဓမ္မောင်းခေတ်မှာကေတချင်းကိုအင်တော်စုလိုက်ပေးခဲ့ပြီးဓမ္မသစ်ခေတ်မှာတော့တူးတယောက်ချင်းစီပေးတဲ့ဆိုတာကိုကျွန်တော်တို့အတည်ပြုနိုင်ပါတယ်အဲ့ဒါကြောင့်အခန်းငယ်28ထဲမှာယေရှုခရစ်ကဤပတ္တကစပီးရည်သည်ပရိညတရားသည့်နှင့်ဆိုင်၍လူများတို့၏အပြစ်ကိုလွတ်စေခြင်းကသုံးသောငါ၏အသွေးဖြစ်၏လို့ပြောပြီးပတ္တကစပီးရည်ကိုသူ့တပည့်တော်တွေစီပေးခဲ့တာကိုကျွန်တော်တို့တွေ့နိုင်ပါတယ်ပတ္တကဖျားသခင်ရဲ့ရှင်းလင်းတဲ့ဂရုတော်ပါဝင်တဲ့အမှန်တရားဖြစ်ပေမဲ့ဒီခေတ်မှာအသင်းတော်များစွာဟာပတ္တကကိုညှင်းပယ်ပြီးလစ်လူရှုကြပါတယ်သူတို့ဟာကျမ်းစာကိုလေ့လာတယ်လို့ပြောနေကြပေမဲ့ဒီအဖြစ်အပျက်တစ်ခုလုံးကိုဖယ်ရှားလိုက်ပြီးလုံးလုံးလစ်လစ်ရှုပြီးတော့ပတ္တကကိုမဆောင်ကြပါဘူးဒါဟာလုံးဝကိုမှားယွင်းနေပါတယ်ယေရှုခရစ်တော်ဟာသူ့တပည့်တော်တွေကိုပတ္တကပွဲတော်ပြင်ဆင်ခိုင်းခဲ့ပြီးအဲ့ဒီပွဲကိုစောင့်တဲ့ပုံသက်တွေကိုပြခဲ့ပါတယ်ယေရှုခရစ်ရဲ့တပည့်တော်တွေဖြစ်တဲ့ပေတရုနဲ့ယောဟန်တို့လည်းပတ္တကပွဲကိုတတ်ရှင်းစွာစောင့်ခဲ့ကြပါတယ်ဘာကြောင့်လဲဆိုရင်ကျွန်တော်တို့အထဲမှာပတ္တကတိုးတငယ်ရဲ့အသွေးမပါရှိဘူးဆိုရင်ကျွန်တော်တို့ဟာကယ်တင်ခြင်းခံရမယ့်သူမဟုတ်ပဲတရားစီရင်ခံရမယ့်သူတွေဖြစ်ခွဲခြားခံရမှာဖြစ်လို့ပဲဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ဟာကျွန်တော်တို့ကိုပတ္တကမုတ်ကိုပေးပြီးဤမုတ်ကငါ၏ကိုဖြစ်၏ပတ္တကစပီးကိုပေးပြီးဤခွက်ကလူများတို့၏အပြစ်ကိုလွတ်စေခြင်းကတွန်းသောငါ၏အသွေးဖြစ်၏လို့ပြောခဲ့တာဖြစ်ပါတယ်ဒါဟာဘုရားသခင်ကလူသားအလုံးစီပတ္တကကိုခွင့်ပြုပေးခဲ့တဲ့နီလန်ဖြစ်ပါတယ်လူကာကယေလုကခရစ်ခရစ်20နှစ်ထဲမှာတူညီတဲ့မြင်ကွင်းကိုဘယ်လိုရေးသားခဲ့တယ်လဲဆိုတာကိုကြည့်ပြီးတော့ဒီအကြောင်းကိုနောက်ထပ်အတည်ပြုကြရအောင်ယေလုကခရစ်ခရစ်20နှစ်ခန်းငယ်ခွန်ကိုကြည့်ရင်ပတ္တကတိုးတငယ်ကိုတက်ရသောနေ့ဒီဟူသောအစုမပွဲနေ့ရောက်သောအခါကိုတော်ကငါတို့စားဖို့ရာသင်တို့သည်သွား၍ပတ္တကပွဲကိုပြင်ဆင်ကြလော့ဟုပေတရုနှင့်ယောဟန်ကိုဆွေးနွေးတော်မူ၏ယေရှုခရစ်တော်ဟာတပည့်တော်တွေထဲမှာအတော်ဆုံးတပည့်တော်တွေဖြစ်တဲ့ပေတရုနဲ့ယောဟန်ကိုပတ္တကပွဲပြင်ဆင်ဖို့ဆွေးနွေးခဲ့ပါတယ်အခန်းငယ်ကိုသူတို့ကလည်းအဘယ်အရက်၌ပြင်ဆင်ခြင်းကအလိုရှိတော်မူသည်ဟုမေးလျှောက်ကြတော့ကိုတော်ကသင်တို့သည်မြို့ထဲသို့ဝင်သောအခါယေဟိုဆောင်သောသူကိုတွေ့လိမ့်မည်ထိုသူနောက်သို့လိုက်၍သူဝင်သောအိမ်သို့ဝင်ပြီးမှငါသည်ငါတပည့်တို့နှင့်တကွပတ္တကပွဲကိုစားရသောဧည့်သည်အခန်းကဘယ်မှရှိသနည်းဆရာကမေးသည်ဟုအရှင်ကိုပြောကြလော့ထိုသူသည်ပြင်ဆင်လျက်ရှိသောအထက်အခန်းကြီးကိုပြလိမ့်မည်ထိုအခန်း၌ပြင်ဆင်ကြလော့ဟုမိန့်တော်မူ၏တပည့်တော်တို့သည်သွား၍စကားတော်တိုင်းတွေ့လျင်ပတ္တကပွဲကိုပြင်ဆင်ကြ၏အချိန်ရောက်မှပတ္တကကိုတတ်မှတ်ထားတဲ့အချိန်မှာကျင်းပပါတယ်အချိန်ရောက်မှတမန်တော်တစ်ချိန်တစ်ပါးတို့နှင့်အတူစပွဲ၌လျောင်းတော်မူ၍ငါသည်အတိမခံမီဤပတ္တကပွဲကိုတင်တို့နှင့်အတူစားခြင်းကဘယ်လိုပါလဲအလုံးအလိုရှိလေပြီယေရှုခရစ်တော်ဟာပတ္တကကိုစောက်ဖို့အရန်အလိုရှိခဲ့ပါတယ်အခုသူတို့ပတ္တကကိုဘယ်လိုစောက်ခဲ့တယ်လဲဆိုတာကိုအခန်းငယ်19ထဲမှာကြည့်ကြရအောင်ထိုအခါမုတ်ကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှမုတ်ကိုဖဲ့၍ဤမုတ်ကတင်တို့ဖို့အလုံးငါစွန့်သောငါ၏ကိုဖြစ်၏ငါကိုအောက်မေ့ဖို့ရာဤသို့ပြုကြလော့ဟုမိန့်တော်မူ၏ထိုနည်းတူညစာစားပြီးမှခွက်ကိုလည်းယူ၍ဤခွက်ကတင်တို့ဖို့အလုံးငါတွန်းသောငါ၏အသွေး၌တည်သောဘာဖြစ်ပါသလဲပရိညတရားသည့်ဖြစ်၏ဖျားသခင်ဟာကောင်းကင်အပြစ်သားတွေဖြစ်တဲ့ကျွန်တော်တို့အတွက်ပတ္တကကိုတည်ထောင်ပေးခဲ့ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း3500တုန်းကအေဂရုပြည်ကိုဖျားသခင်တရားစီရင်တဲ့အခါမှာပတ္တကတိုးတငယ်ရဲ့အသွေးရှိတဲ့အိမ်အားလုံးကိုဖျားသခင်ကကယ်တင်ခဲ့ပြီး
ပတ်သက်တိုးတဲ့ငယ်ရဲ့အသွေးမရှိတဲ့အိမ်အားလုံးကိုပြစ်ဒဏ်ပေးခဲ့ပါတယ်ဖျားသခင်ရဲ့တရားစီရင်ပလင်ရှိမှာပတ်သက်မဆောက်တဲ့လူတွေဟာကျွန်တော်တို့ဖျားသခင်ကိုကောင်းကောင်းယုံကြည်ခဲ့ပါတယ်အဲ့ဒါကြောင့်ကောင်းကင်ကိုဝင်ခွင့်ပေးပါကျေးဇူးပြုပြီးကျွန်တော်တို့ကိုကယ်တင်ပေးပါလို့ပြောပြီးရှောက်လဲချက်ကိုဘယ်လိုပဲပေးပြီးဖျားသခင်ကဘယ်လိုပြောမှာပါလဲတင်တို့ကငါအလေးမသိအာရမအမှုကိုပြုသောသူတို့ငါထမဖယ်ကြလို့ပြောမှာဖြစ်ပါတယ်အဲ့ဒီလိုလူတွေဟာဒီလိုပြည့်တဲ့မျိုးကိုပဲခံရလိမ့်မယ်ဆိုတာကိုရှင်မသက်ခရစ်ယာန်ခိုင်းခွန်ထဲမှာယေရှုခရစ်ကဖော်ပြခဲ့ပြီးဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း3500ကိုပြန်ကြည့်တဲ့အခါမှာတိုးတဲ့ငယ်ရဲ့အသွေးကိုသူတို့အိမ်ရဲ့တကားထုံးနဲ့တကားတိုင်းနှစ်ဖက်မှာထိုးထားတဲ့ဣသရေလလူမျိုးတွေဟာကယ်တင်ခြင်းခံခဲ့ရတာကိုကျွန်တော်တို့တွေးမြင်နိုင်ပါတယ်ဒီလိုပဲနောက်ဆုံးသောကာလမှာလည်းပတ်သက်တိုးတဲ့ငယ်ရဲ့အဖိုးထက်တဲ့အသွေးထဲမှာပါဝင်တဲ့သူတွေဟာထာဝရအသက်အပြစ်ခွင့်လို့ခြင်းနဲ့ကယ်တင်ခြင်းကိုရရှိပြီးကောင်းကင်မှာထာဝရကောင်းကြီးမင်္ဂလာကိုရရှိနိုင်မှာဖြစ်ပါတယ်ဒါဟာကျမ်းစာကကျွန်တော်တို့ကိုဂရုပေးထားတဲ့အရာမဟုတ်ပါလားဒါကြောင့်ပတ်သက်ကကျွန်တော်တို့အတွက်အယံကိုအဖို့တန်တာဖြစ်ပါတယ်အတိတ်တုန်းကသူပေးခဲ့တဲ့ဂရုနဲ့မတူဘဲယေရှုခရစ်တော်ဟာဗြိဉ္တရားသစ်ဆိုတဲ့ဂရုတော်အသစ်ကိုပြုလုပ်ခဲ့ပါတယ်သူဟာဒီဂရုတော်ကိုတင်တို့အဖို့အလို့ငါသုံးတော်ပွဲတော်ဖြစ်၏လို့ပြောပြီးကျွန်တော်တို့အတွက်ဖြစ်တဲ့ဆိုတာကိုနားလည်စေခဲ့ပါတယ်ပတ်သက်ကမုတ်တစ်ခုနဲ့စပြည့်တစ်ခွက်ကိုတောက်တဲ့နေ့တစ်နေ့ပဲဖြစ်တယ်လို့လူတချို့ကပြောကောင်းပြောနိုင်ပါတယ်ဒါပေမဲ့ပတ်သက်ရဲ့စစ်မှန်တဲ့အဓိပ္ပာယ်နဲ့ပတ်သက်ပြီးပြန်စဉ်းစားတဲ့အချိန်ကိုယူကြပါစို့ပတ်သက်ထဲမှာပါဝင်တဲ့အဓိပ္ပာယ်ကိုရှင်ယောဟန်ခရစ်ယာန်ခန်းကြီး6ထဲမှာယေရှုခရစ်ကိုယ်တိုင်ကျွန်တော်တို့ကိုပေးထားခဲ့ပါတယ်ရှင်ယောဟန်ခရစ်ယာန်ခန်းကြီး6အခန်းငယ်52ကိုကြည့်ကြရအောင်ထိုအခါယူဒလူတို့ကဤသူသည်မိမိသားကိုငါတို့စားရဖို့အဘယ်သို့ပေးနိုင်သနည်းဟုအချင်းချင်းညှိခွန်ကြ၏ယေရှုကလည်းငါအမှန်ကန်ဆိုသည်ကလူသား၏သားကိုမစားအသွေးကိုမတော့လျင်တင်တို့၌ဘာမရှိဘူးလေအသက်မရှိပတ်သက်တရှိတဲ့ညစာနဲ့ပတ်သက်ပြီးယေရှုခရစ်တော်ပြောခဲ့တဲ့စကားအရာသူ့ရဲ့အသားနဲ့အသွေးကိုကိုစားပြုတဲ့အရာကဘာပါလဲသူဟာပတ်သက်မုတ်ကိုပေးပြီးဤမုတ်ကငါ၏ကိုတနည်းအားဖြင့်ငါ၏အသားဖြစ်၏လို့ပြောခဲ့ပါတယ်ပြီးတော့ပတ်သက်စပီးကိုပေးပြီးဤခွက်ကဗြိဉ္တရားသစ်နှင့်ဆိုင်၍လူများတို့၏အပြစ်ကိုလွတ်စေခြင်းကတွန်းသောငါ၏သွေးဖြစ်၏လို့ပြောခဲ့ပါတယ်တင်တို့ဟာလူသားရဲ့အသားနဲ့အသွေးကိုမစားမတော့ဘူးဆိုရင်ဘယ်လိုလူမျိုးဖြစ်မှာပါလဲတင်တို့မှာအသက်မရှိဘူးဆိုလိုတာကတော့တင်တို့ဟာအသက်ရှင်နေသူမဟုတ်ဘူးလို့ယေရှုခရစ်ကပြောခဲ့ပါတယ်အခန်းငယ်54ငါ၏သားကိုစား၍ငါ၏သွေးကိုလည်းတောက်တော်သူသည်ဘာကိုရပါသလဲထာဝရအသက်ကိုရ၏ထိုသူကိုနောက်ဆုံးသောနေ့၌ဘယ်လိုဖြစ်စေမှာပါလဲငါထမြောက်စေမည်ငါ၏သားသည်စားစရာကောင်း၏ငါ၏သွေးလည်းတောက်စရာကောင်း၏ငါ၏အသားအသွေးကိုတောက်စားသောသူသည်ငါ၌တည်၏ထိုသူ၌လည်းငါတည်၏အသက်ရှင်တော်မူသောခမဲတော်သည်ငါ့ကိုစလတော်မူ၍ငါသည်ခမဲတော်အားဖြင့်အသက်ရှင်သည်နည်းတူငါ့ကိုစားတော်သူသည်ငါအားဖြင့်အသက်ရှင်လိမ့်မည်ဤမို့ကကောင်းကင်မှဆင်းသက်တော်မူဖြစ်၏သင်တို့ဘိုးဘေးများသည်မနာကိုစားလျက်တရားတဲ့ကဲ့သို့မဟုတ်ဤမို့ကိုစားတော်သူသည်အစင်မပြတ်အသက်ရှင်လိမ့်မည်ပတ်သက်မုန်းတဲ့စပည့်ဟာတာမန်ရိုးရှင်းတဲ့မုတ်တစားနဲ့စပည့်တစ်ခွက်ပဲမဟုတ်ပါဘူးအထဲမှာဖျားသခင်ပေးခဲ့တဲ့ဂရုတော်ပါဝင်ပါတယ်မုတ်နဲ့စပည့်လို့ပြောတဲ့အခါမှာလူများစွာဟာမုတ်တစားနဲ့စပည့်တစ်ခွက်ကိုတောက်ယုံနဲ့ထာဝရသက်ကိုရနိုင်မယ်ဆိုရင်လူတိုင်းထာဝရသက်ရသွားမှာမဟုတ်ဘူးလားလို့မှားယွင်းစွာစဉ်းစားကြပါတယ်မိသားစုဝင်တို့တင်တို့မှာစက်ကူတစားရှိတယ်လို့ဆိုကြပါစို့အဲ့ဒီစာရွက်ပေါ်မှာဒေါ်လာ50ဆိုတဲ့ဂရိပါတယ်ဆိုရင်ကျွန်တော်တို့ကအဲ့ဒါကိုစာရွက်တရွက်ပဲလို့သတ်မှတ်ဦးမှာပါလားတူညီတဲ့စက်ကူနဲ့လှုပ်ထားလို့ဒေါ်လာ50တန်မှုပါတဲ့စက်ကူနဲ့ဒေါ်လာ30တန်မှုပါတဲ့စက်ကူကတူတယ်လို့ဘယ်သူကပြောနိုင်မှာပါလဲစက်ကူထဲကတရွက်ကိုဒေါ်လာ50တန်တယ်လို့ပြောပြီးအခြားတရွက်ကိုဒေါ်လာ30ပဲတန်တယ်လို့ပြောတာဟာလူတွေကသတ်မှတ်ထားတဲ့ဂရိအတွက်ကြောင့်မဟုတ်ပါလားဒီလိုပါပဲဘုရားသခင်ရဲ့ဂရိမပါတဲ့မုန်းတဲ့စပီးကတာမန်မုန်းတဲ့စပီးပဲဖြစ်ပါတယ်အဲ့ဒါဟာတာမန်စားကြတစ်ခုပဲဖြစ်ပါတယ်ဒါပေမဲ့ဘုရားသခင်ဟာဤမုတ်ကငါ၏ကိုဖြစ်၏ဤခွက်ကလူများတို့၏အပြစ်ကိုလွတ်စေခြင်းကတွန်းသောငါ၏အသွေးပတ်သက်တိုးတငယ်ဖြစ်တဲ့ခရစ်တော်ရဲ့အသွေးဖြစ်၏လို့ပြောပြီးကျွန်တော်တို့စီပတ်သက်မုန်းတဲ့စပီးကိုပေးခဲ့ပါတယ်ပြီးတော့ဘုရားသခင်ဟာ
ငါ၏သားကိုစားပြီးငါ၏အသွေးကိုတောက်တော်သူသည်ထာဝရတက်ကိုရ၏လို့ပြောခဲ့ပါတယ်ပြည့်ခွင့်လို့ခြင်းမရှိဘဲထာဝရတက်ရဖို့ဖြစ်နိုင်ပါသလားမဖြစ်နိုင်ပါဘူးထာဝရတက်ဆိုတာကျွန်တော်တို့အနေနဲ့အပြည့်ခွင့်လို့ခြင်းခံရမှရရှိနိုင်တာဖြစ်ပါတယ်ကျွန်တော်တို့ဟာထာဝရတက်ကိုရတဲ့ဆိုတာဟာကျွန်တော်တို့မှာအပြည့်ခွင့်လို့ခြင်းအခွင့်ကိုရပြီးသားဖြစ်တယ်လို့ဆိုလိုတာဖြစ်ပါတယ်သူတို့ကိုဘုရားသခင်ဟာတရားစီရင်တော်မမူပါဘူးတသလောနီဩဝါဒစာဒုတိယဆောင်အခန်းကြီး1ထဲမှာဘုရားသခင်ဟာသခင်ယေရှုရဲ့ဧဝံဂေလိတရားကိုနားမထောင်တဲ့သူကိုတရားစီရင်မယ်လို့ရေးသားထားပါတယ်ဒါပေမဲ့ဘုရားသခင်ရဲ့အလိုတော်ကိုနာခံပြီးဘုရားသခင်ရဲ့တရှိတဲ့ပြည်ရင်ထဲမှာပါဝင်တဲ့သူတွေကိုတရားစီရင်မယ်လို့ဘုရားသခင်ဘယ်တော့မှမပြောခဲ့ပါဘူးလွန်ခဲ့တဲ့နှစ်ပေါင်း3500တုန်းကဘုရားသခင်ဟာအေဂရုပြည်ကိုတရားစီရင်တဲ့အခါတရားစီရင်ခံရတဲ့အိမ်နဲ့ကယ်တင်ခြင်းခံရတဲ့အိမ်တွေကိုနှာရှိကြည့်တဲ့အချိန်မှာဘုရားသခင်မှာတရားစီရင်ဖို့အတွက်တရှိတဲ့စံနှုန်းတစ်ခုရှိခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့နိုင်ပါတယ်အဲ့ဒီတရှိတဲ့စံနှုန်းဟာပတ္တကပဲဖြစ်ခဲ့ပါတယ်ဂရကြံခိုင်းစလေးထဲမှာဘုရားသခင်ဤတရားစီရင်သည့်အချိန်တိုင်းသည်ကြောလာပြီလို့ကောင်းကင်တမန်ကပြောခဲ့ပါတယ်ဘုရားသခင်ရဲ့တရားစီရင်တဲ့အချိန်ရောက်လာတဲ့အခါမှာဘုရားသခင်ဟာပတ္တကဆိုတဲ့စံနှုန်းပေါ်မူတည်ပြီးကယ်တင်ခြင်းခံရမယ့်သူနဲ့တရားစီရင်ခြင်းခံရမယ့်သူကိုဆုံးဖြတ်မှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာဒီထုံးစံကိုဘယ်အချိန်တိစောက်ရမှာပါလဲထာဝရစောက်ရမှာဖြစ်ပါတယ်ဒါကြောင့်ယေရှုခရစ်ကသူဟာပတ္တကပွဲကိုစောင့်ကျင်ခဲ့တဲ့ဆိုတာကိုဘယ်လိုမျိုးအပူတပြင်းပြောခဲ့ပါသလဲငါဒီပွဲကိုစောင့်ကျင်တယ်လို့ပြောမယ့်အစားယေရှုခရစ်ဟာသူ့ရဲ့ခံစားချက်ကိုအလေးအနက်ဖော်ပြခြင်းတဲ့အတွက်အလွန်ဆိုတဲ့စကားလုံးကိုအသုံးပြုခဲ့တာဖြစ်ပါတယ်ဒါဟာယေရှုခရစ်ကသူ့စိတ်နှလုံးထဲကစိတ်အားထက်သန်မှုကိုဖော်ပြခဲ့တာဖြစ်ပါတယ်သူဟာပတ္တကကိုဘာကြောင့်အရင်စောင့်ကျင်ခဲ့တာပါလဲဖျားသခင်ရဲ့လူမျိုးတွေဟာပတ္တကမဆောက်ဘူးဆိုရင်ရွေးချယ်စရာမရှိပဲထာဝရမင်းကြီးရဲ့ထဲကြောက်မှဖြစ်တယ်ဆိုတာကိုယေရှုခရစ်ကကောင်းကောင်းသိခဲ့ပါတယ်အဲ့ဒါကြောင့်ယေရှုခရစ်ဟာတခြားတပည့်တော်တွေကိုမစေလို့ဘဲနဲ့သူအယုံကြည်ရဆုံးတပည့်တော်တွေဖြစ်တဲ့ပေတရုနဲ့ယောဟန်ကိုစေလို့ခဲ့တာဖြစ်ပါတယ်သူဟာဒီနှစ်ယောက်ကိုရွေးချယ်စေလို့တာကတခြားတပည့်တော်တွေမရှိလို့မဟုတ်ပါဘူးအကြောင်းကတော့ပတ္တကပွဲဟာအရေးကြီးတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒီအကြောင်းအရာကနေတဆင့်ယေရှုခရစ်ဟာတပည့်တော်တွေကိုပတ္တကပွဲပြည့်စုံခိုင်းတဲ့အချိန်မှာသူ့အနေနဲ့ဘယ်လောက်တောင်စိတ်အားထက်သန်ခဲ့တယ်လဲဆိုတာကိုထပ်အတည်ပြုနိုင်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာပတ္တကပွဲကိုစောင့်ကြရမှာဖြစ်ပါတယ်နောက်ထပ်ကျမ်းပိုက်ကိုနည်းနည်းထပ်ပြီးကြည့်ကြရအောင်ဒီနေ့ကျွန်တော်တို့ဟာပတ္တကရဲ့အဓိပ္ပာယ်ကိုအပြည့်အဝနားလည်ပြီးဒီနေ့တန်ရှင်းတဲ့ပတ္တကညစာစာပွဲမှာပါဝင်ကြဖို့ကျွန်တော်မျှော်လင့်ပါတယ်ဖခင်သခင်ရဲ့နှုတ်ကပတ်တော်ကိုကိုရိန္သုဩဝါဒစာပထမဆောင်အခန်းကြီး30အခန်းငယ်16ထဲမှာကြည့်ကြရအောင်ငါတို့သည်ကျေးဇူးတော်ကိုချီးမွမ်းရာမင်္ဂလာခွက်ဖလားမူကားခရစ်တော်၏အသွေးကိုဆက်ဆံခြင်းဖြစ်သည်မဟုတ်လောငါတို့ဖေတော်မုတ်မူကားခရစ်တော်၏ကိုယ်ကိုဆက်ဆံခြင်းဖြစ်သည်မဟုတ်လောဒီနေရာမှာသူကဆက်ဆံခြင်းဖြစ်သည်မဟုတ်လောလို့မေးတာဟာဆက်ဆံခြင်းမဟုတ်ဘူးလို့ပြောတာမဟုတ်ပါဘူးသူဟာကျွန်တော်တို့ကျေးဇူးတော်ချီးမွမ်းတဲ့ပတ္တကစပည့်ဟာခရစ်တော်ရဲ့အသွေးတော်ကိုဆက်ဆံခြင်းဖြစ်တဲ့ဆိုတာကိုအလေးအနက်ဖော်ပြတာပဲဖြစ်ပါတယ်ငါတို့ဖေတော်မုတ်ကားခရစ်တော်ရဲ့ကိုယ်ကိုဆက်ဆံခြင်းဖြစ်သည်မဟုတ်လောလို့သူကပြောခဲ့ပါတယ်ကျွန်တော်တို့ဟာခရစ်တော်ရဲ့ကိုယ်ခန္ဓာနဲ့အသွေးတော်ထဲမှာဘယ်လိုပါဝင်နိုင်မှာပါလဲအခန်းငယ်7ခုထဲမှာအဖြေကိုကြည့်ကြရအောင်မုတ်တလုံးနဲ့ရှိသည့်ဖြစ်၍ငါတို့ရှိသမျှသည်တလုံးနဲ့ဖြစ်သောထုံမိုးကိုဆက်ဆံလျက်ခံယူကြသောကြောင့်အများဖြစ်သောငါတို့သည်တလုံးတစ်ကိုယ်တည်းဖြစ်ကြ၏ယေရှုခရစ်ဟာပတ္တကနေ့မှာမုတ်နဲ့စပည့်ကိုပေးပြီးဒါကငါအသားဖြစ်တယ်ဒါကငါအသွေးဖြစ်တယ်လို့ပြောခဲ့ပါတယ်အဲ့ဒါကြောင့်ခရစ်တော်ရဲ့အသားနဲ့အသွေးထဲမှာကျွန်တော်တို့ပါဝင်နိုင်တဲ့အခမ်းအနားကဘာဖြစ်ပါသလဲဒီနေ့ကျွန်တော်တို့စောက်တဲ့ပတ္တကပဲဖြစ်ပါတယ်ဒီသက်ရှင်တဲ့ပတ္တကအခမ်းအနားမှာပါဝင်တဲ့သူတိုင်းဟာဘုရားသခင်ကိုအဖေအမေလို့ခေါ်နိုင်တဲ့အရေးချင်းရှိလာပါတယ်သူတို့ဟာဘုရားသခင်ရဲ့သားသမီးလို့အခေါ်ခံရတဲ့အခွင့်ကိုပိုင်ဆိုင်နိုင်ပါတယ်အကြောင်းကတော့ကိုမိဘရဲ့အသားနဲ့အသွေးကိုစက္ကန့်တဲ့သူဟာသူတို့ရဲ့သားသမီးဖြစ်လို့ပဲဖြစ်ပါတယ်လောကမှာပင်လယ်တဲလို့လိုမျိုးများပြားတဲ့ခရိယန်တွေရှိပေမဲ့သူတို့ဟာဘုရားသခင်ကိုသခင်ကျွန်တော်သခင်ကိုယုံကြည်ပါတယ်သခင်ကိုယုံကြည်ပါတယ်လို့ပြောရုံနဲ့ဘုရားသခင်ရဲ့သားသမီးဖြစ်မလာနိုင်ပါဘူးကျွန်တော်တို့ဟာခရစ်တော်ရဲ့တရှိတဲ့ကိုယ်ခန္ဓာတော်ပြီးတော့ခရစ်တော်ရဲ့အဖို့တန်တဲ့အသွေးတော်ကိုဆက်ဆံတဲ့သူဖြစ်လာရမှာဖြစ်ပါတယ်သူ့ရဲ့အသားနဲ့အသွေးထဲမှာပါဝင်ခွင့်ရတဲ့သူကဘယ်သူတွေပါလဲပတ္တကကိုစောက်တဲ့သူတွေပဲဖြစ်ပါတယ်အဲ့ဒါကြောင့်ယေရှုခရစ်တော်ဟာပတ္တကမုတ်ကိုပေးရင်းနဲ့ဘယ်လိုပြောခဲ့ပါသလဲငါ့ကိုအောက်မေ့ဖို့ရစားကြလို့စပြည့်ရီကိုပေးရင်းနဲ့ဘယ်လိုပြောခဲ့ပါသလဲငါ့ကိုအောက်မေ့ဖို့ရတောက်ကြလို့သူဟာအဲ့ဒါကိုတခါပဲစောက်ဖို့လိုတယ်လို့ပြောခဲ့ပါသလားဒီအရာဟာခရစ်တော်ရဲ့အဖို့တန်တဲ့အမိန့်တော်ဖြစ်ပြီးဘုရင်တရားသစ်ပြည့်ညက်ဖြစ်တဲ့အတွက်ကျွန်တော်တို့ဟာသူပြန်လာတဲ့အချိန်ထိ
အများနဲ့ဆောက်ရမယ်လို့သူကတုံ့ပြန်ပေးခဲ့ပါတယ်။လုံခဲ့တဲ့နှစ်ပေါင်း3500တုန်းကအဲဂရုပြည်မှာရှိတဲ့အိမ်တွေရဲ့တကားထုံနဲ့တကားတိုင်နှစ်ဖက်မှာပတ္တကတိုးတင်ငယ်ရဲ့အသွေးကိုတုတ်ခဲ့ကြပါတယ်။အဲ့ဒီလိုပဲပတ္တကမုံနဲ့စပီးရည်လို့အတိပ္ပယ်ရတဲ့ပတ္တကတိုးတင်ငယ်အစစ်ဖြစ်တဲ့ယေရှုခရစ်တော်ရဲ့အဖို့တန်တဲ့အသွေးထဲမှာပါဝင်တဲ့သူဟာသူတို့အထဲမှာယေရှုခရစ်ကိုပိုင်ဆိုင်နိုင်ပါတယ်။သူတို့အထဲမှာခရစ်တော်ရဲ့အသားနဲ့အဖို့တန်တဲ့အသွေးကိုပိုင်ဆိုင်ထားတဲ့အတွက်ယေရှုခရစ်ဟာသူတို့အထဲမှာတည်နေနိုင်ပြီးသူတို့ဟာလည်းယေရှုခရစ်အထဲမှာတည်နေနိုင်တာဖြစ်ပါတယ်။ဘယ်လိုဘေးဒဏ်တွေကကျွန်တော်တို့အပေါ်ရောက်ပါစေကျွန်တော်တို့ကိုအလုံးကျော်သွားမှာဖြစ်ပါတယ်။အဲ့ဒါကြောင့်အဲ့ဒါကိုအင်္ဂလိပ်ကျမ်းစာမှာ pass over လို့ရေးထားတာဖြစ်ပါတယ်။ဖြည့်ဆည်းခြင်းပေးတဲ့ကောက်ွေတမန်ကလာပြီးပတ္တကဆောက်တဲ့သူတွေကိုတွေ့တဲ့အခါမှာဘုရားသခင်ကသူတို့ထဲမှာရှိတဲ့အတွက်ငါသူတို့ကိုဘေးဒဏ်မပေးဘူးလို့ပြောပြီးတော့ကျော်လွန်သွားမှာဖြစ်လို့အင်္ဂလိပ်လိုပတ္တကကို pass over လို့ခေါ်ပါတယ်။အဲ့ဒါကြောင့်ဒီနေ့တင်လို့နဲ့ကျွန်တော်ဟာဒီတက်ရှိတဲ့ပတ္တကပွဲကိုစောင့်ခြင်းအပြင်ခရစ်တော်ရဲ့အသားနဲ့အသွေးထဲမှာပါဝင်နေကြတာဖြစ်ပါတယ်။ဒီလိုနဲ့ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးဟာကျွန်တော်တို့ကိုသူတို့ရဲ့တာသမီးဖြစ်ခေါ်တော်မူပြီးကျွန်တော်တို့လည်းဘုရားသခင်ကိုအဖအဖေလို့ခေါ်နိုင်တာဖြစ်ပါတယ်။ဒါကိုယောမဩဝါဒစာအခန်းကြီး 10 ထဲမှာအတည်ပြုကြရအောင်။ယောမဩဝါဒစာအခန်းကြီး 10 အခန်းငယ် 16 ထဲမှာကျွန်တော်တို့ကဘုရားသခင်ရဲ့သားဖြစ်တဲ့ဆိုတာကိုဝိညာဉ်တော်ကိုယ်တိုင်ကသက်သေခံတယ်လို့ရေးသားထားပါတယ်။ငါတို့သည်ဘုရားသခင်၏သားဖြစ်ကြသည်ဟုဝိညာဉ်တော်သည်ငါတို့၏ဝိညာဉ်နှင့်အတူသက်သေခံတော်မူ၏။ကျွန်တော်တို့ကဘုရားသခင်ရဲ့သားဖြစ်တဲ့ဆိုတာကိုဘယ်သူကသက်သေခံပါသလဲ။ဝိညာဉ်တော်ကိုယ်တိုင်ဖြစ်ပါတယ်။သူဟာသူ့သားသမီးနဲ့သားသမီးမဟုတ်တဲ့သူကိုဘာနဲ့ခွဲခြားပါသလဲ။သူ့ရဲ့အသွေးအားဖြင့်အရင်ခေတ်တုန်းကလူတွေဟာတစုံတစ်ယောက်ကိုသားသမီးဟုတ်မဟုတ်ဆုံးဖြတ်တဲ့အခါမှာသူတို့ရဲ့မျက်နှာနဲ့ဆင်တူတဲ့သူကိုကြည့်ခဲ့ကြပါတယ်။ဒါပေမဲ့အခုခေတ်မှာတော့သူတို့ရဲ့သွေးကိုထုတ်ယူတဲ့ DNA စမ်းသပ်မှုအပြင်တစ်စက္ကန့်အတွင်းမှာတင်သက်သေပြုနိုင်ပါတယ်။ဒီလိုပါပဲနောက်ဆုံးသောနေ့မှာဘုရားသခင်ဟာသူ့ရဲ့အသားနဲ့အသွေးကိုထည့်သွင်းပေးထားတဲ့သူနဲ့ထည့်သွင်းမပေးထားတဲ့သူကိုခွဲခြားမှာဖြစ်ပါတယ်။ဘုရားသခင်ဟာခရစ်တော်ရဲ့အသားနဲ့အဖို့တန်တဲ့အသွေးကိုသူတို့အထက်မှာပိုင်ဆိုင်တဲ့သူကိုသူ့ရဲ့သားသမီးအဖြစ်တစိမ့်ခတ်ပြီးအတိမတ်ပြုပါတယ်။အဲ့ဒီလိုမရှိတဲ့သူကိုတော့ငါထမဖယ်ကြားလို့ပြောပြီးမောင်းထုတ်ပါတယ်။ကျွန်တော်တို့ဟာခရစ်တော်ရဲ့အသားနဲ့သူ့ရဲ့အဖို့တန်တဲ့အသွေးတော်ထဲမှာဆက်ဆံနိုင်ဖို့အတွက်တရှိတဲ့ပတ္တကညစာစားပွဲမှာအခုပါဝင်တော့မှာဖြစ်ပါတယ်။ကျွန်တော်တို့ဟာအဲ့ဒါကိုမုန်နဲ့စပီးတက်တဲ့အဖြစ်ဘယ်တော့မှမခံယူပဲအဲ့ဒါတွေဟာကျွန်တော်တို့ကိုကယ်တင်ဖို့အတွက်ကြွလာခဲ့တဲ့ဘုရားသခင်ရဲ့တရှိတဲ့ကိုခန္ဓာတော်နဲ့အသွေးတော်ဖြစ်တဲ့ဆိုတာကိုအပြည့်အဝယုံကြည်ပြီးပတ္တကအခမ်းအနားထဲမှာအလုံးပါဝင်ကြရမှာဖြစ်ပါတယ်။ကျွန်တော်တို့အဲ့ဒီလိုလုပ်မှာပဲဘုရားသခင်ဟာကျွန်တော်တို့ကိုသူ့ရဲ့သားသမီးအဖြစ်အတိမတ်ပြုမှာဖြစ်ပါတယ်။ကျမ်းစာထဲမှာပတ္တကအကြောင်းကိုမရေတွက်နိုင်အောင်ရေးသားထားပေမဲ့လည်းပတ္တကမဆောက်တဲ့အသင်းတော်တွေကကမ္ဘာမှာအများကြီးရှိပါတယ်။အဲ့ဒါအမှန်တကယ်အံ့ဩစရာဖြစ်ပါတယ်။ကျမ်းစာထဲမှာယေရှုခရစ်ကသူဟာဒီပွဲတော်ကိုဆောက်ဖို့အရန်အလိုရှိတယ်လို့ပြောခဲ့ပြီးစောင့်လဲဆောက်ခဲ့ပါတယ်။ပေတရုတမန်တော်ယောဟန်ယေရှုခရစ်ရဲ့အခြားတပည့်တော်တွေနဲ့ကနဦးအသင်းတော်ရဲ့တရှင်သူတွေဟာဒီပွဲတော်ကိုဆောက်ခဲ့ကြပါတယ်။ကယ်တင်ခြင်းစီပြည့်သွားနေတဲ့သူအလုံးဟာဒီပွဲတော်ကိုဆောက်ခဲ့ကြပါတယ်။ဒါပေမဲ့ဒီနေ့ခေတ်လူတွေကတော့မဆောက်ကြပါဘူး။အဲ့ဒီအစားသူတို့ဟာပတ္တကကိုညှင်းပယ်ပြီးပတ္တကဆောက်တဲ့အသင်းတော်ကိုမိစ္ဆာအသင်းတော်လို့သတ်မှတ်ကြပါတယ်။ဒါဟာလုံးဝကိုမောက်ရင်းနေပါတယ်။ဒါကြောင့်ဘုရားသခင်ရဲ့ဗြိဉ္ဉ်အသွေးတော်ကိုမထီမဲ့မြင်ပြုတဲ့သူအပေါ်ဘယ်လိုဖြစ်လာမှာပါလဲ။သူတို့ဟာအပြစ်ပေးခြင်းနဲ့တရားစီရင်ခံရလိမ့်မယ်လို့ကျမ်းစာကပြောနေပါတယ်။ဒီအမှန်တရားတည်ကြမှုအလုံးအရာပတ္တကထဲမှာပါဝင်တဲ့ဘုရားသခင်ရဲ့တတ်ရှိတဲ့တကုတော်အဖြစ်ကျွန်တော်တို့ဟာဘုရားသခင်ကိုကျွန်တော်တို့ရဲ့အဖေနဲ့အမေလို့ခေါ်နိုင်ပြီးအချင်းချင်းလဲညီကိုညီမလို့ခေါ်နိုင်တာဖြစ်ပါတယ်။ဒီအရာကဘယ်လိုဖြစ်နိုင်တာပါလဲ။အဲ့ဒါဟာကျွန်တော်တို့အထဲမှာပတ္တကအဖြစ်ရရှိတဲ့ဘုရားသခင်ရဲ့တတ်ရှိတဲ့အသွေးတော်ကိုပိုင်ဆိုင်ထားတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဝိညာဉ်တော်ဟာဒီအရာကိုမြင်တဲ့အခါမှာဘယ်လိုလုပ်ပါသလဲ။သူဟာဘုရားသခင်ရဲ့သားသမီးနဲ့သားသမီးမဟုတ်တဲ့သူကိုခွဲခြားပါတယ်။နောက်ဆုံးအနေနဲ့ရှင်မသက်ခရစ်ယာန်ခန်းကြီးခုထဲက
ကျမ်းပိုက်တစ်ပိုက်ကိုပဲထပ်ကြည့်ကြရအောင်ရှင်မသက်ခရစ်ယာန်ခိုင်းခုခန်းငယ်21ကိုကြည့်ရင်သခင်ဟုငါ့ကိုလျှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဘယ်လိုလဲဝင်ရလိမ့်မည်မဟုတ်ဘယ်သူတွေကဝင်နိုင်တာပါလဲကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်၏အလိုကိုဆောင်တော်သူသားလျှင်ဝင်ရလိမ့်မည်မိသားစုဝင်တို့ပတ္တကဆောင်တာဟာဘုရားသခင်ရဲ့အလိုတော်ဟုတ်သလားမဟုတ်ဘူးလားဘုရားသခင်ရဲ့အလိုကိုဆောင်တဲ့သူပဲကောင်းကင်နိုင်ငံကိုဝင်နိုင်မှာဖြစ်ပါတယ်ဒီကျမ်းပိုက်ပြီးတော့ယေရှုခရစ်ဟာဒီနေ့ခေတ်မှာဘာတွေဖြစ်ပြလာမလဲဆိုတာကိုကြိုတင်ပြီးရှင်းပြခဲ့ပါတယ်အခန်းငယ်22ကိုကြည့်ကြရအောင်ထိုနေ့၌ကကျမ်းစာထဲကထိုနေ့ဆိုတာနောက်ဆုံးသောနေ့ရက်ကိုပြောတာဖြစ်ပါတယ်သခင်အကျွန်ုပ်တို့သည်ကိုတော်အခွင့်နဲ့ဆုံးမဩတာပေးပါပြီမဟုတ်လောကိုတော်အခွင့်နဲ့နှဆိုးတို့ကိုနေထုတ်ပါပြီမဟုတ်လောကိုတော်အခွင့်နဲ့အများစွာသောတကိုးတို့ကိုပြတ်ပါပြီမဟုတ်လောဟုအများသောသူတို့သည်ရှောက်ကြလိမ့်မည်ထို့သောရှောက်ကြသောအခါတင်းတို့ကငါအလေးမသိအာရမအမှုကိုပြုသောသူတို့ငါထမဖယ်ကြဟုထိုသူတို့အားအတိအလင်းငါပြောမည်လူများစွာဟာယေရှုခရစ်စီလာပြီးတော့သခင်ကျွန်တော်တို့ကတင်းအုပ်တွေမဟုတ်ဘူးလားကျွန်တော်တို့ကကိုရောရဲ့နာမနဲ့အသင်းတော်လူကြီးအဖြစ်လုပ်ခဲ့တယ်မဟုတ်ဘူးလားကျမတို့ကအသင်းတော်လူကြီးအဖြစ်လုပ်ခဲ့တယ်မဟုတ်ဘူးလားလို့တွေ့ကြပြီးပြောမှဖြစ်ပါတယ်ဒါပေမဲ့သူတို့အတွက်ယေရှုခရစ်တော်ရဲ့တရားစီရင်ကဘာဖြစ်ပါသလဲတင်းတို့ကငါအလင်းမသိငါကတင်းတို့ရဲ့သခင်ဒါမှမဟုတ်တင်းတို့ရဲ့အဖေလုံးဝမဖြစ်ခဲ့ဘူးတင်းတို့ကငါသားသမီးဆိုတဲ့ခိုင်မာတဲ့တသက်တွေကိုပြပါသူတို့ပြသနိုင်မဲ့တသက်တစ်ခုခုရှိမှာပါလားငါအသားနဲ့အသွေးကိုစားတော့တဲ့သူဟာထာဝရသက်ကိုရမှာဖြစ်ပြီးမစားဘူးဆိုရင်သူတို့အထက်မှာအသက်မရှိဘူးလို့ငါပြောခဲ့တယ်တင်းတို့ကဒါကိုဘာဖြစ်လို့မယုံကြည်တာလဲအာရမအမှုကိုပြုတဲ့သူတို့ငါစီကနေထောသွားကြလို့ယေရှုခရစ်ကပြောမှဖြစ်ပါတယ်မိသားစုဝင်တို့လွန်ခဲ့တဲ့နှစ်ပေါင်း3500တုန်းကအေဂရုပြည်ဟာဒီနေ့ခေတ်အပြစ်ကဘာကိုရည်ညွှန်းနေတာဖြစ်ပါတယ်ဒီအပြစ်ကဘာမှာဘယ်သူကကယ်တင်ခြင်းခံရပြီးဘယ်သူကတရားစီရင်ခံရမလဲဆိုတာကိုဘယ်လိုဆုံးဖြတ်မှာပါလဲအေဂရုပြည်မှာဘုရားသခင်ရဲ့တရားစီရင်တဲ့စံနှုန်းကအဲ့ဒီအိမ်ကပတ္တကာဆောင်လားမဆောက်ဘူးလားဆိုတာပဲဖြစ်ပါတယ်ဒီလိုပါပဲဒီတရှင်သောဝိညာဉ်တော်ခေတ်မှာလည်းဘုရားသခင်ဟာကယ်တင်ခြင်းခံရမယ့်သူနဲ့မခံရမယ့်သူကိုပတ္တကာနဲ့ခွဲခြားပါတယ်ဘုရားသခင်ဟာပတ္တကာပွဲကနေတဆင့်ခရစ်တော်ရဲ့အသားနဲ့အသွေးကိုပိုင်ဆိုင်တဲ့သူနဲ့မပိုင်ဆိုင်တဲ့သူကိုခွဲခြားမှာဖြစ်ပါတယ်သူဟာသူ့ရဲ့ဗြိဉ္ဉ်ဖြစ်တဲ့ခရစ်တော်ရဲ့အသားနဲ့အသွေးကိုပိုင်ဆိုင်တဲ့သူကိုထာဝရကယ်တင်ခြင်းစီခေါ်ဆောင်ပေးမှာဖြစ်ပါတယ်ဒါပေမဲ့မပိုင်ဆိုင်တဲ့သူကိုတော့ထာဝရအပြည့်ပေးခြင်းအဖြစ်တရားစီရင်မှာဖြစ်ပါတယ်ဒါဟာကျမ်းစာထဲမှာတွေ့ရတဲ့သင်ကြားချက်အားလုံးရဲ့အနှစ်သာရပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဟာအယံကိုအရေးကြီးတဲ့ဒီအခမ်းအနားမှာပါဝင်နေကြပါတယ်ဒီနေ့ကျွန်တော်တို့ဟာအမှန်တကယ်ကောင်းကြီးမင်္ဂလာရှိကြပါတယ်ကျွန်တော်တို့ဟာဖခင်သခင်ကျွန်တော်တို့ကိုဂရုပြုထားတဲ့ကောင်းကြီးမင်္ဂလာစီကိုတောင်းတောင်းဖျက်ဖျက်ကြိုးတိုးခြင်းခံရနိုင်ပါတယ်ဒီမြေကြီးပေါ်မှာခဏတာဒုက္ခနဲ့အခက်အခဲတွေကိုကျွန်တော်တို့ခံစားရပေမဲ့ကောင်းကြီးရှိပြီးတောက်ပတဲ့အနာဂတ်အတွက်မျှော်လင့်ကြပါစို့ကျွန်တော်တို့မှာကောင်းကင်အဖေနဲ့အမေရှိပြီးကောင်းကင်နိုင်ငံတော်ကကျွန်တော်တို့ရဲ့စိတ်မှန်တဲ့အိမ်တော်ဖြစ်တယ်ဆိုတဲ့ကြီးမားတဲ့မျှော်လင့်ချက်နဲ့အတူကိုယုံကြည်ချက်ရှိတဲ့ဘဝရဲရင်ပြီးလုံလရှိတဲ့ဘဝကိုရှင်သန်နေထိုင်ကြပါစို့ကျွန်တော်တို့ကိုဒီပတ္တကအခမ်းအနားကိုဖိတ်ကြားပေးတဲ့ကောင်းကင်အဖေနဲ့အမေကိုကျေးဇူးတင်ခြင်းနဲ့ဘုန်းတော်ကိုပေးရင်ဒီနေ့တရားဒေသနာကိုအဆုံးသတ်လိုက်ပါမယ်ကျေးဇူးတင်ပါတယ်